ချင်းကြတော့ဒီမှာဒီနေ့လေးတော့ခွဲခွာနေတဲ့တကယ်ချင်းတွေရောမျက်စိရောအကုန်လုံးပြန်တွေ့အတွက်လည်းဘုရားသခင်ကြီးကိုချီးမွမ်းနေ။ဟုတ်ပြီ။ဘုရားဒီရောက်တော့ဘာလို့တတိယလဲဆိုတော့အဖေကတတိယ။သူလည်းဒီလိုမျိုးလာချင်တယ်။ငငယ်လေးတွေကတော့ပြောဘူး။အဲ့လိုသွားချင်တယ်အမေရိကန်နိုင်ငံမှာရောက်လောက်ခုချင်တယ်ပေါ့နော်။ဒီရောက်တော့အဖေကလည်းရန်တတိယ။တတိယရတယ်။အဖေကလည်းလည်းဒီချင်းနေတယ်我们去问就完了。Thank you.